လူဒန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဖုရား။ဆရာတော်ဘုရားကြီးထံအဆက်ဆွာလူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ကိုချမ်းမြင့်အောင်ကဆောင်ရွက်ပေးပါရန်ပန်ကြားအပ်ပါသည်။ယနေ့အလူရှင်များဖြစ်ကြပါသောတောင်ကြီးမြို့နေဥလထေဒေါ်အေးမြမြဆူတာမောင်ရဲမင်းလူစန်ဒရဲလာအီလက်ထရောနစ်နှင့်မိုဘိုင်းမိသားစုတို့ကဆရာတော်ဘုရားကြီးအားတင်ငန်းလူပွဲတို့နှင့်အတူအမေရိကန်ဒေါ်လာ1000စက္ကန့်လူဒန်းပေးရန်ဖြစ်ပါတယ်သာဓုသာဓုသာဓုဆလဘီဖခင်ကြီးဥက္ကမောင်တန်မိခင်ကြီးဒေါ်ကြည်ဆောင်အကိုကြီးကိုသူရာမျိုးတို့အာရည်စူး၍ပြင်းဦးလင်မျိုးနေအန်စတာအီလက်ထရောနစ်နှင့်မိုဘိုင်းမိသားစုတို့ကဆရာတော်ဘုရားကြီးအားတင်ငန်းနှင့်အမေရိကန်ဒေါ်လာ1000စက္ကန့်လူဒန်းပေးပြန်ဖြစ်ပါတယ်သာဓုသာဓုသာဓုဆလဘီကွယ်လွန်သူဦးရဲကျော်ဤနှစ်လပြည့်အားရည်စူး၍ဒေါ်နှင်းနွယ်စောမိသားစုတို့ကဆရာတော်ဘုရားကြီးဓမ္မပူဇာ၁၀သိန်းကျပ်ဆက်ကပ်လူဒန်းပေးရန်ဖြစ်ပါတယ်သာဓုသာဓုသာဓုမန္တလေးဆက်မှုဆောင်နှင့်နေဥဘဝံဒေါ်တန်တန်ထေးမိသားစုတို့ကဆရာတော်ဘုရားကြီးဓမ္မပူဇာ၁၀သိန်းကျပ်ဆက်ကပ်လူဒန်းပေးရန်ဖြစ်ပါတယ်သာဓုသာဓုသာဓုရန်ကုန်မြို့နေကိုသူတို့ကျော်မိသားစုတို့ကဆရာတော်ဘုရားကြီးဓမ္မပူဇာ၁၀သိန်းကျပ်ဆက်ကပ်လူဒန်းပေးရန်ဖြစ်ပါတယ်ယနေ့နက်ခင်းကြွားရောက်လာကြသည့်အပရိသတ်ပေါင်းသူတော်ကောင်းတို့၏အများပေါင်းစုလူဒန်းသည့်ဓမ္မပူဇာတို့အားနေစွမ်းအလူရှင်ဖြစ်သည့်မန္တလေးမြို့နေကိုထွန်းထွန်းဝင်မတ်နီလာတွင်မိသားစုတို့ကအများကိုစားဆက်ကပ်လူဒန်းပေးရန်ဖြစ်ပါသည်ကျေးဇူးရှင်ဆရာတော်ဘုရားဆရာတော်ဘုရားကြီးမွတ်ကြားချီးမြှင့်တော်မူမည်အနုမောဒနာဩဝါဒတရားနာယူကြည်ညိုကြပြီးယနေ့လူဒန်းမှုအစုစုတို့ကိုရေဇက်သွန်းချအမျှပေးဝေလိုကြသည်ဖြစ်ပါ၍အနုမောဒနာဩဝါဒတရားနှင့်ရေဇက်ချတရားဟောကြားချီးမြှင့်ဆုံးမတော်မူပါယံဘုရားတပည့်တော်ခြေတော်အစုံဥခတ်၍ယိုသေးစွာလျှောက်ထားအပ်ပါသည်ဖုရားတောတုယ66ခုနှစ်လောသနနာသံငါရဲ့တောင်းနေစတိကုနှစ်စတေမလာကုနှစ်ရဲ့အနိဒန္ဒိတာကြီးပြုံးနေမြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်း၌ဓမ္မဝိဇ္ဇာစင်ကြပါပြတော်အပ်သည်တောင်ကြီးမြို့ဥလတ်တေတော်အေးညံ့ဆိုးသာမောင်ရဲ့ပင်သူအောင်ရဲ့မင်းသူစင်တလာအီလက်ထရောနစ်မိုဘိုင်းမိသားစုဖခင်ကြီးဥက္ကမောင်တန်မိခင်ကြီးဒေါ်ကြည်ဆောင်အကိုကြီးကိုသူရာမျိုးတို့သူရဲ့ပြုံးနေမျိုးအင်စတာအီလက်ထရောနစ်မိုဘိုင်းမိသားစ
Mani mio kudo no we. Mani la lue. Mani la lue. Ma. Kaun di as. Tami. Su de sa. Tumme da se roi. Ni suan sa ka du da nye. Adu lo me ngala ka na. Nu mor na ne. O wa ra de ya. Babi lu kuwe adale. Pia go
ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကြတော့ဘုရားကိုကိုးကွယ်တာဆိုတာဘုရားကအနန္တတကူရှင်သူ့ကိုရခိုင်နေဘုရားကနေဆုံးမနိုင်ပဲဆိုရွေးချက်တဲ့ကိုးကွယ်ရတယ်တော့လှုပ်ချင်တာလှုပ်ပြီးဘုရားရှိမှာအပြစ်တွေအလုံးဘုရားကပဲခံသွားတယ်ဆိုပြည့်နေရဲ့အဲ့ဝဲစစ်သားကြည့်ပေါ့နော်ကုထောင်ကြပါဆိုတော့လူတက်လူစားတို့ပြီးထပ်ကြရတော့ဖြစ်နိုင်တယ်နေရတော့အဲ့လိုလက်မှမဟုတ်ထောင်ကြတဲ့ကိစ္စနဲ့ပတ်သက်လာလို့ရှိလူစားတို့လို့ရတယ်ပတ်စပ်ပေးပြီးလူစားတို့ပြီးငါရဲ့မတော်အဲ့လိုလူစားတို့လို့ရမယ်ပေါ့။ဘာဖြစ်လို့လို့ဆိုရင်အကြောင်းတရားကိုယ်ရင်ထဲမှာရှိတာ။ကနာလူစားတို့နဲ့ဆိုတာအကြောင်းကအပြစ်မှာပဲရှိတာလေ။အတွင်ကြောင့်ပေါ့။အကြောင်းဆိုတာနှစ်ခုရှိတယ်။အတွင်ကြောင့်အပြစ်ကြောင့်။မိဘဆရာသမားအကိုရဲဆိုတာအပြစ်ကြောင့်။ကိုယ်ရဲ့ကြိုးစားအထောက်တာကအတွေ့အကြောင်းပဲတော့ပဲဖြစ်ဖြစ်အင်တာနက်ကွန်ဒီရှင်းအစ်စတာနက်ကွန်ဒီရှင်းအတွေ့အကြောင်းနဲ့အပြစ်ကြောင်းနှစ်ခုဟာအမြဲတမ်းပေါက်ဆက်နေတာတစ်ခုတည်းနဲ့ပါတစ်ခုမှမဖြစ်ဘူးမြင်းနဲ့ဆိုရလေးပဲကြည့်လိုက်မျက်စိကောင်းမှဒါကအတွေ့အကြောင်းမြင်စရာအယုံပစ္စည်းရောက်လာမှာဒါအပြည့်ကြောင့်ဟုတ်တယ်မလားသိသိကြကြစဉ်းစားကြည့်အတွင်ကြောင့်ဖြစ်တဲ့မျက်စိကကောင်းရမယ်အပြည့်ကြောင့်ဖြစ်တဲ့မြင်စရာအာယုံကကိုယ်စိတ်တည်းရောက်တာဖြစ်ရမယ်ဒါတော့ဘသတိဝိဒါယမမြင်တတ်ဘူးနောက်ကျော်ရောက်နေတယ်မြင်မှာမဟုတ်ဘူးအဲ့တော့အကြောင်းတစ်ခုမှာတွင်ကြောင်းကမျက်စိကောင်းခြင်းအပြင်ကြောင်းကမျက်စိတဲ့အဲ့ဒီအာယုရောက်လာခြင်းအဲ့ဒီနှစ်ခုပေါင်းမှမျက်နှာဆက်ပြတာအဲ့ဒီတိုင်းပဲအတွင်ကြောင်းအပြင်ကြောင်းဖရာတရားတန်ခါကိုကိုဝယ်နေဆိုတာအပြင်ကြောင်းကိုရင်ထဲမှာပြင်ပေါ်နေတဲ့ရှုပ်ကြည့်ခြင်းနဲ့လှုပ်ဆောင်ခြင်းကျောင်းကြီးချက်တခုနဲ့လည်းမရဘူးကျောင်းကြီးချက်နဲ့လိုက်တာချက်တော့ဘူးဒါကအတွင်ကြောင်းအကြောင်းဆိုတာအတွင်နဲ့အပြင်နှစ်ခုပေါင်းစပ်မှတွေ့လာလက်တော်မှလက်ဘက်တဲ့ဆိုရင်လက်တဘက်တဲ့တိလို့လက်ကုန်သမတွေ့ဘူးနှစ်ခုဒီမှတွေ့တာအဲ့လိုပဲအတွင်ကြောင်းနဲ့အပြင်ကြောင်းနှစ်ခုပေါင်းလိုက်တဲ့အခါကျတော့ဗာအကျိုးရလက်တခုဖြစ်တာတခုတည်းဆိုရင်ဘာမှမဖြစ်ဘူးအဲ့တော့သဘောပေါက်ရမှာဘုရားတရားသံဃာဘာလို့ကိုယ်ဝင်လာတော့လို့ဆိုအမှန်တရားသိဖို့သိတာတဲ့အမှန်တရားကိုလိုက်တာจิตတော်ဖို့အမှန်တရားသိရှိဖို့အကူညီရဖို့ဒါနာခေါမှုလုပ်တဲ့အခါမှာကိုယ်ရဲ့လူဒါနာအောင်မြင်ဖို့ဆိုပြီးတော့ဘုရားတရားသံဃာရတ္တဘောကိုဝယ်တည်တယ်မပို့တော့တည်တယ်မပို့စဉ်းစားကြည့်လိုက်ပေါ့သံဃာမရှိဘူးဆိုရင်ကိုယ်အလုံးလုံးချင်းပဲပါလုံးနေလုံးတဲ့အကမှာလုံးလို့မရဘူးလားဆိုရတယ်ဒီနံကောင်းကောင်းရကြလို့ရှိရင်မြေကောင်းကောင်းရှာရတယ်။စိုက်ပျိုးရေလှုပ်ကျင်တဲ့ပုဂ္ဂိုလ်ကမြေရှာတယ်။နော်မြေတိုင်းကစိုက်လို့ရတာပုံဘူး။စိုက်လို့ရတာတည်ပြီးတော့အကုန်လုံးရှောက်စက်လို့ဘာမြေကြီးကဒီနံတွေ့တာနဲ့တည်းလား။နော်မြေเจ้าကိုနာမလဲပဲတဲ့။မဆိုင်ရပဲတရားကိုဒီနန်နေဆိုင်တယ်ပြက်ကုန်အ
ရှိတာအဲ့ဒါပုံမြင့်မဟုတ်ဘူးအာလုံးတရိတာတဲ့သူသိလိမ့်မယ်ဒီမန္နိတိုင်တယ်ပါအေယဝရီပြဝကျုံမောအေယဝရီတိုင်မဟုတ်အေယဝရီမြည့်ကျုံမောကျုံဆိုတာပြည့်ပါလေဝိုင်းနေတယ်ဆိုတဲ့အိမ့်ပဲပဲသောရာတိမိပဲစိုက်လို့ရတယ်မိုးရာတိမှာမိုးနဲ့ရေကြည်တာနဲ့မရဘူးအဲ့ဒါကိုတကားတော့ငါသက်တမ်းရင်နဲ့နတ်မင်းနေစိုက်ကိုင်းနေအဲ့ပါလာပြီးတော့ဥစားတဲ့လူတွေသိတယ်ဒီမှာဆိုင်ရမယ်ဘယ်နဲ့လားဆိုယူရမယ်သက်တမ်းရင်နဲ့တိနဲ့နေစိုက်ကိုင်းလိုက်တော့စိုက်လိုက်တယ်ပကြာရည်တက်လာတဲ့အကုန်လုံးပါသွားရဲ့အပြည့်ဖြစ်တဲ့ပေါ်ကြီးတို့ငယ်ငယ်တို့ကကျုံမပါကျုံစာပြီးတော့ဆိုင်ကြတာရှိတယ်ငယ်ငယ်တို့ကကြားလိုက်တယ်အဲ့ဒီကျုံကြီးပေါ်ပါကျုံစာပြီးတော့ဆိုင်လိုက်တဲ့အခါအပြည့်ကြီးတွေကတော့တွားတယ်ဒီမြောင်ကျုံစရာစကိုင်းငါမြေတွေလို့ပဲသူမြေနဲ့သူအဲ့ဒီနေရာမျိုးဆိုင်မှကျုံတာပို့ပြီးတော့တိနာတွေ့တာဖြစ်တယ်ဒါကြောင့်ဘုလို့ရွေးချယ်ရတယ်ပဲတော့ပဲရွေးချယ်အဲ့ဒါကြောင့်ဘုလို့အတုတန်လုံးတဲ့အကပါတန်ခါတွေကိုရွေးချယ်ကြပဲကိစ္စပဲဖြစ်ဖြစ်တစ်ဖက်မြင်လို့မရဘူးနှစ်ဖက်ကြည့်ရပါဖြစ်တယ်မြင်တဲ့မဆုံးကြည့်တတ်ရမကြည့်လို့ရှိရင်လွယ်ပါသွားရောနော်မျက်စုံအဲ့ဒါကြောင့်ဘုအတ္တရဲ့အတ္တတော်ဆိုတဲ့စကားတစ်ခုကပရဏနဲ့အပရဏကိုပြောတာဘဝဉ္ဇင်းကဘလောက်ကောင်းကောင်းကိုယ်တည်းဘလောက်ပဲပြည့်စုံပြည့်စုံကိုလိုရမယ့်အလုပ်ကိုမလုပ်ဘူးဆိုရင်ဘယ်သူမှမအောင်မြင်ဘူး။ဒါကြောင့်လို့ကိုအားကိုဆိုတာအန္တတဲ့ condition ကိုပြောတာ။နော်အန္တတဲ့ condition ကိုစိတ်ဓာတ်ဘလောက်ရေးကြည့်တယ်။ဒါကြောင့်မြတ်စွာဘုရားကအတ္တိပိရိ104ပါးကိုဟောတဲ့အခါမှာကြည့်စန္ဒလောကိကိစ္စမှာတော့အောင်မြင်ကြည့်ပါလို့ရတဲ့စန္ဒရှိရမယ်စန္ဒရှိုံနဲ့ပြီးလာဆိုမပြီးဘူးစန္ဒရှိတဲ့အတိုင်းလုံဆောင်မှုကြိုးစားအတော့ဘူဝိရိယရှိရအဲ့ဒီနှစ်ခုနဲ့တည်းပြီးလာလို့ဆိုမပြီးသေးဘူးစိတ်ဓာတ်ကြံခိုင်မှုရှိဖို့လိုတယ်ဘာလို့လို့စေအလုံးလုံးတယ်ဆိုတာအကဲကဲရည်တွေ့နိုင်တယ်ဒီပဲကိစ္စပါပဲဒီတိုင်းတာတစ်ခုရအခက်ခဲတော့ရှိတာပဲအဲ့ဒီအခက်ခဲတွေ့လာတဲ့အခါမှာစိတ်တကြသွားတဲ့လူမျိုးမအောင်တော့နောက်ဆုံးတစ်ခုကတော့ပဲလုံးပဲလုံးလုံးစုစံစင်ကြီးမှုလို့ဒီပညာတော့ဒါရသည်အရေးကြီးတာပေါ့ဝိမန္တာဆိုတဲ့စကားလုံးကဒီပြကြပဲဥပါယဝိမန္တာကတိကေအင်္ဂလိပ်လိုဘာသာပြန်နေပမာလို့သုံးနေကြတယ်ဒီပညာ technology အိန္ဒိယနိုင်ငံသုံးရင်ဥပါယလို့သုံးတာပါဠိစာပေမှာဥပါယနဲ့ technology မြန်မာတွေကတော့ကတိကေပြန်တဲ့ဒီပညာလို့ခေါ်တယ်အဲ့ဒါအဲ့မတပါအရေးကြီးတာနော်အဲ့ဒါကိုဝိပဿနာလို့ခေါ်တယ်အဲ့ဒီမေယျဘောင်းဆက်လိုက်မှာကောင်းမြတ်တဲ့ရလတစ်ခုရတယ်ဘယ်အဘယ်ဖြစ်ဖြစ်အကြောင်းတရားတွေအရလို့အဲ့တော့ဟောပြီးဗုဒ္ဓကဟောပြောတဲ့အခါမှာအတွေ့အကြောင်းလဲဟောတယ်ပြင်ကြောင်းလဲဟောတယ်ပဲတော့ပြည့်ပြည့်
no ada tama pendidi sura adui nyong hora ada i ada nona do sura adui nyong hora kalau tu mau bapa nur no edi adui nyong a edi kabra najar tu do adui nyong bapa wenne adui nyong dekurerin pila sewaktu ini mi bau sama tapi jenuh ya ada saya ini bapa wenne jenuh ya u mi bisi wenne jenuh ya nak bau macam era lu we alu apa usah biro lu jara biro dekat dia ma adui ajau dia aku adi kata biro ada ia dona dulu hulai dah biar dekat dia adui jauhmu adi kata biro anda tambah pendidi surah horam je. Abi jauh ni penting dia kaca lo. Tapi rindu bani dia. Mendu dulu kau ni dia bau pundu ni. Mengelah tu horam je ni. Cuma tu dia cie. Malari bau ni. Dulu kau di bina ada bina si dia pukul ni dia bau bau minlo dulu biara. No. Betir adu ne bu bau melau ne, tir adu ne bu bau lau. Ada biara. Lo kini sama dah bawa. Tadi lima ne buku ne bu bau lau am. Ada tu bu bau lau ma. Jalan kau terai ne. Ada labi do. Wibah biara lu si, kuma si si bu lau depo. Anu musi. Wewa darade, wewa darade. Kalau ni rame mah lulu pilih, no. Alu macam awam, aduin jauh deh, biar jauh deh kucing me. Dengan sesaji, ngapa bawa pilih lah? Belau be kongkong, belau be bisiosa canda canda. Biba gak belau be danai danai. Tadi kurai ngah. Mencuba usah jangan ambil pipu, oh, tujuh dengan nyari lebih lo, tahu biri ujian ada ngai deh, cuba nada pih melajau, elam juri si deh, aja bu, ada i ada noda dosre sega a, aduin jangan uye biru pioral. Adi aduin jauh ngale, di kacau pun depo. Era usul depo. No. Obi, bawa ma. Bawa batari ma sen sen sini. Kuki sekarang biar level one, level two pun no. Sen aku. Adi sen aku tu bawa bapu nore. Jika saya nggak balik, sudah sih. Dudai dudai, jika saya bawa jalan isu ini, nama ni si buah syada ya me, nama ni kujenya kau, tiada yang dah jika saya mai dah, mengelak tu sura jika saya nggak ni bila bau sadar. Ada dia hobi lah, no. Ado, jika sini dek, bawa tanah apa, kau suci bude. Mengelah dia apa, hoda redai, mengelah siaw ni depo. Ni cuba lah bersui, siapa siapa, kau jadi kau ni dek. Eri nak kusi ni, bawa ma, lomau deh ni biar busi. Sudura lu senda ya tuavi, si bawa sana si deh kujen dia le kau ni, lu lo kau macam biso ni, level one ni deh dah biso ni, no, hobi, level two ni deh,
အဲ့ဒီ level 1မှာစပါစို့ကိုကြီးတရားလဲကောင်းနေစပါဥစ္စာလဲရှားတယ်အဲ့ဒီပုဂ္ဂိုလ်အားဘဝမှာစင်တစ်ပြည့်နေရတယ်သို့တော့သူမဖြစ်ရှင်းနိုင်တဲ့ပြဿနာတွေကပါတယ်တို့သူ့ဘဝတပြည့်ပြည့်ဦးမင်းလာမယ်အဲ့ဒါသူမဖြစ်ရှင်းနိုင်ယောဂရလာမယ်မဖြစ်ရှင်းနိုင်ဘူးအဲ့ဒါဆင်းရဲဒုက္ခစားစရာတောက်စရာမရှိတဲ့ဆင်းရဲပတ်စပ်မရှိတဲ့ဆင်းရဲတော့သူလွတ်သွားပြီနော်ကုန်သိက္ခာမဲ့တဲ့ဘဝလည်းလွတ်သွားတယ်တော်သူဖြစ်ရှင်းလို့မရတော့ပါတော့အသက်ကြီးလာတာရဲ့အသက်ကြီးလာလို့ပြည့်စည်လာတာရဲ့နောက်ဆုံးမှယောဂရတယ်နောက်ဆုံးမှသိဆိုရတယ်ကိုချာဝေးစူးစောင်းတဲ့ရတဲ့အလုံးထားပြီးတော့သွားရတယ်။အဲ့ဒုက္ခကြီးကိုသူမဖြစ်ရှင်းနိုင်ဘူး။ level 1မှာ။နော်။တို့တော့သက်တာအောင်လုပ်လို့ရတယ်။ဘယ်လိုသက်တာအောင်လုပ်လို့။ဆင်းရဲတဲ့ဘဝတွေအများကြီးရှိတယ်။ငရေတရေစံပြိတ္တာဆိုတဲ့ဘဝတွေကလုံးဆင်းရဲတယ်။ကိုမြင့်စီအောင်ပဲကြည့်ပေါ့နော်။ကိုမြင့်ရတဲ့အပဲကြည့်အပ္ပတမဆင်းရဲတယ်။အဲ့တော့သူတို့ဘဝမျိုးမရောက်အောင်အကောင်းဆုံးကိုကျင်သီလနဲ့ကာဝဲထားမယ်မဟုတ်တာမလုပ်ဘူးအကုသိုလ်ရှောင်တယ်အဲ့လိုနေလိုက်လို့ရှိရင်သူကပဲစီးရလွတ်တော့တို့တော့သူမလွတ်နိုင်တဲ့စီးရပါတော့စေအိုးကျင်စီးရနာကျင်စီးရတိကျင်စီးရပဲမဟုတ်သေးတဲ့သူတွေကအမလေဘဘုငယ်ငယ်တော့ငါတော့ရမှာပွေတာတော့ရမှာကိုပွေလိုက်တဲ့အချိန်ပါအသေးရကြီးတဲ့ဖိုးကြီးတွေဘွားကြီးတွေတွေ့လိုက်တော့အဲ့တော့ဘလို့စစ်တာပြီလို့ဆိုအော်သူတို့ဒီပုံစံနဲ့ပဲမွေလာတယ်လို့ထင်တာအဲ့လိုပဲထင်တယ်အော်ယောရဲမှာဖိုးကြီးရှိတယ်။အော်ဒီဖိုးကြီးကတကူတည်းသွားမပါဘူးလို့ထင်တယ်။ဒီဖွားကြီးကလည်းတကူတော့ကလည်းမရည်တော်နေတယ်လို့ထင်တယ်။ကွန်ပျူတာလည်းသူ့ဘဝတစ်ခုလိုပဲထင်တယ်။အဲရောလို့ပဲထင်ခဲ့။နောက်ကြတော့ပါ။အိုးချင်းစင်ရဲ့သူ့တော့ငယ်ငယ်တော့လာလာပါပါကြည်ပျော်ရှင်ပျော်။အခုမှဒါကြည့်လို့ဖြစ်လာတဲ့ဆရာသဘောပေါက်တာ။ ఓ အသေးရွယ်ကိုရင်ဘွားလာရောက်တဲ့ချိန်တော့လေကောက်တဲ့မှာစဉ်းစားပြီ။ ఓ ဆရာဝန်ကောက်ကောက်ရှိမသိဘူးလို့အောင်မေး။နောက်ကျတော့ကိုမျက်စိအောင်တယ်ဆရာဝန်နေသိသွားတာပြန်တော့ ఓ မဟုတ်ပါလား။လောကကြီးမှာအတွေ့အကြုံအပြည့်စုံရှိတဲ့လေ။အဲ့လိုထင်ငယ်လားတကယ်တော့ပဲဟုတ်လေလူတိုင်းလူတိုင်းကငယ်ရကကြီးလာပြီးနောက်ဆုံးမှတော့ရောက်တာလေကြီးပဲတော့အဲ့တဘောတရားကိုသမ္မာတိလကုသိုလ်နေနဲ့သမ္မာတဏ္ဍကုသိုလ်နေနဲ့ကျော်လွားလို့မရဘူးအဲ့တော့ကျော်လွားခြင်းဘာလို့အမလည်းပဲတူးဖို့လိုအောင်နော်level 2ကိုတက်ရမယ် level 1ကတော့ပျော်စရာကြီးပေါ့နေလို့ရတယ်သို့တော့စိတ်ဆင်းရဲတဲ့လေကျုံနေပဲအပိုင်းလိုက်ပေါ့အဲ့ကောင်ရင်ပျော်ပဲဥမင်းရင်ရောလာတဲ့ကဘာတော့ကရောက်ပဲအဲ့အဲ့ဒါတွေကိုဒီဥမင်းရင်ရောတဲ့အပိုင်းမှမဖြစ်ခြင်းဘူးဆိုလို့ရှိရင်ဒီလန်ရှိလားလူတယောက်တည်းလူတယောက်မွေလာပြီးမသေးမဲ့ဒီလန်ရှိလားဒါပဲစဉ်းစားရမယ်နော်မဟုတ်တဲ့ဒီလန်ရှိလားမြတ်စွာဘုရားကတော့ဘုရားကဟောတာအဲ့ဒါတော့နာဟိသောဥပကမောအတ္တိရှေနာသာတာနာမိရေတဲ့မွေလာပြီးမသိအောင်လုပ်တဲ့ဤစနစ်လောကကြီးမှာဖြစ်ဦးလို့ပြောတာဗျာတော့ဖရာလူတရားကျင့်ပြီးတော့တကူရှင်ကြီးတောင်းနောက်ဆုံးနေကြတော့
ဝတ်တော်သွားတာပဲလေညာနာပုဂ္ဂိုလ်တွေလည်းပဲနောက်ဆုံးနေဘဝဆုံးသာရာကြီးပဲအဲ့ဒီနေလမရှိဘူးတဲ့မမြဲတာကိုမြဲအောင်လို့နေလမရှိဘောလို့ဆိုရင်လူရဲ့ဘဝဆိုတာမြည်လို့ပဲစီးနေတာယက်တိနေတာမဟုတ်ပြောင်းလဲနေတာပြဲတာအဲ့ပြောင်းလဲနေတာဆိုတာအကောင်းကနေအဆိုးဘက်ကိုပြောင်းတာအဲ့ဒါကိုဝိပရိနာမဒုက္ခလို့ခေါ်တာပြောင်းလဲပြီးတော့ပျက်စီးနေတာအဲ့ဒါကြီးကိုမပြောင်းလဲရအောင်လှုပ်တဲ့နိလန်အစွမ်းတကူတွေအသုံးချဖို့စွမ်းတကူစာမရှိဘူးတဲ့မရှိတော့ဘာလုပ်ရမလဲမြတ်စွာဘုရားကချက်ပတ်ပေးထားတဲ့မဂ္ဂင်ရှိပါအကျင့်တရားကိုကျင့်မယ်။ဟုတ်ပြီ။မဂ္ဂင်ရှိပါအကျင့်တရားကိုကျင့်လိုက်တော့ဘာဖြစ်လာတော့။အော်ဘိုးအောင်လုပ်တဲ့နီးမသေးအောင်လုပ်တဲ့နီးလောကကြီးမှာမရှိဘူးဆိုတာသဘောပေါက်သွားမှာ။ဖြစ်လာရင်တော့အိုမင်းရဲ့အကျင့်နဲ့သစ္ဆုံးကြီးပဲရှိမှာပဲ။အဲ့တော့နောက်ဆုံးကမဖြစ်အောင်လုပ်တဲ့နီးပဲရှိတော့တယ်ပေါ့။ဖြစ်နေတော့ပြက်အောင်မှာပဲဘုရားလူဆိုလောကရဲ့သဘာဝကအတက်ရှိရင်အကြရှိတယ်အဝင်ရှိရင်အထွက်ရှိတယ်နော်အကောင်ရှိရင်အဆိုးရှိတယ်အပူရှိရင်အေးရှိတယ်တန်လောကသဘာဝတစ်ခုနှစ်ခုရှိနေကိုဘဝကိုယ်ကစားလိုက်တာနဲ့ဆုံးမယ်ဆိုတာရှိတယ်လေတော့ဘုရားတွေပြောတာဘယ်သူတော့ဆုံးသွားပြီဆိုဟုတ်တယ်လေရှင်းအောင်ဆက်လို့ပြရတော့ဆုံးသွားပြီဘဝတစ်ခုပဲပုဂ္ဂိုလ်တော့ဆုံးသွားတယ်ပြောကြတယ်အစာရှိရင်ဆုံးရှိမယ်အဲ့တော့ဆုံးမရှိအောင်လုပ်တဲ့ဒီကအစာမရှိအောင်လုပ်ချင်တာလေအပေါ်ကိုကဲလုံးလေးတစ်လုံးမြောက်ပြီးတော့ပြက်လိုက်ပြက်သွားရင်အဲ့ဒီကဲလေးကတက်သွားပြီးပြတ်ကြပြန်ကြလာတယ်။နော်အတက်ရှိရင်ပြန်ပြီးတော့ကြရှိလာတယ်။မတက်ဘူးဆိုရင်ကြဆမ်းရှိတော့အဲ့တော့ရသော်ပြားကမဂ္ဂင်ရှိပါအကျင့်ကိုကျင့်ဆိုတာမမြဲတဲ့သဘောကိုမြင်အောင်လို့မရဘူး။မွေးလာလို့ရှိရင်မသိအောင်လို့မရဘူး။နော်ဖြစ်လာလို့ရှိရင်မပြောင်းအောင်လို့လည်းမရဘူး။ဒါကြောင့်ဘို့လို့မဖြစ်အောင်မဲ့လုပ်ရမယ်။စာတိဆိုတဲ့မဖြစ်အောင်လုပ်တဲ့ဤစနစ်ကမဂ္ဂင်ရှိပါအကျင့်တရားကျင့်ကြံကြွကိုအထောက်ချက်ပဲဖြစ်တယ်။လေဘတူအရာ။ကောင်းငင်ဘုံရောက်ရင်လွတ်မဲ့လို့ထင်ညာ။တော်ရမြတ်။သို့တော်တသက်အတွေးပဲ။ကောင်းငင်ဘုံမှာပါရှိတော့ဆိုသူပြောတိုင်းတော့။ဒိဋ္ဌိရှိတာတော့မြင်ရတယ်လေ။ဟောကောင်းငင်ဘုံပေါ်ကြပြီးတော့ဘုရားသခင်ကြီးကဆင်းလာပြီးတော့ကိုယ်ကာကွယ်သွားတယ်လို့ရှိမှမရှိတာအဲ့တော့အတ္တဤအနောနာတော်ဘာလို့ ਆ ပါလဲကိုယ်ဘဝရှိနေလို့ရှိရှိနေတာဘာကြောင့်ရှိရသလဲအကြောင်းတရားကိုဖယ်ရှားဖို့အတိတရားရအောင်မဂ္ဂင်ရှိပါဒါကြောင့်မဂ္ဂင်ရှိပါဆိုတာသမ္မာဒိဋ္ဌိမင်္ဂန်တိရာမင်္ဂန်တိဖို့အတွက်ပါလို့အောင်သမတေကပါမမကရတွေ့တရမယ်ပြီးသမဝါယပါမနာလို့အမယ်သမတတိအယုဆိုင်မှုမယမယ်သမသမတိစိတ်တည်ငြိမ်မှုမယမယ်သမဝါစာသမကပဒသမအာဇိဝဆိုရတော့ကိုကျင်တိလာတဲ့ဆိုင်နေအဲ့ဒါလေအဲ့ဒီရှင်းပါကိုအကြီးချင်းတို့မြင်ပြရမယ်သမတေတိကိုအကြီးချင်းတို့မြင်တာကိုပဲဝိပဿနာတရားထုတ်တယ်လို့ပြောတာနော်အဲ့တော့ဝိပဿနာတရားထုတ်ပြီးဆိုရင်ဘာလုပ်ရမလဲကိုမဘာဖြစ်နေလဲလဲဆိုရင်လူတိုင်းလူတိုင်းဟာအင်ဒူရှင်ဖြစ်နေမျက်စိလဲနေမမသိဘူးမျက်စိလဲ
ဘယ်လိုမျက်စိလဲရတော့လို့ပေးဒီယုတ်သေးဘွယ်ကိုတော့ကြည့်တဲ့လူတယောက်ဟာတချင်းဆိုတာကယုတ်သေးကာရလည်းယုတ်သေးအသက်ရှိတယ်လို့ထင်သွားတယ်နော်ခုကတော့ကတော့ဘုပထရီနဲ့ကတော့ယုတ်တယ်ကတော့လာတယ်လှူရှာတယ်စကားပြောတယ်အဲ့ကြတော့တတော်လို့ထင်သွားတယ်တူတူပဲလူတွေမှတိတိကျကျစဉ်းစားပြီးတော့ခွဲခြားစိတ်ဖျားပြီးတော့ကြည့်လိုက်တမအပြင်ကြည့်တဲ့သူကတော့ရှိကိုရေလို့ပဲမြင်တယ်သိပ္ပံဆရာတွေကတတ်ခွဲကြည့်လိုက်တယ်နော်အောက်ဆီဂျင်နဲ့ဟိုက်ဒရိုဂျင်ဆိုတဲ့ဘာဝါနှစ်ခုတွေ့တယ်အဲ့လိုပဲလူကိုတက်ခွဲကြည့်လိုက်တဲ့အခါမှာရုပ်တရားနဲ့တန်တရားနှစ်ခုပဲတွေ့။နော်ဘယ်သူကစကားပြောနေတာလဲဘယ်သူကစိတ်ခံစားမှုတွေဖြစ်နေတာလဲလို့မေးလို့ရှိရင်ဒီနှစ်ခုပေါင်းဆက်လို့ဖြစ်သွားတဲ့အရာသာဖြစ်တယ်။ခုခေတ်ဆိုရင်တော့ပုံနာလဲနေပဲ။ AI ဒီပညာနဲ့လှုပ်တာတဲ့စိတ်ယုတ်တစ်ခုဟာလူတို့တည်နေနော်ပက်ထရီဆာနဲ့တဲ့တာတော့လူတို့တည်နေလှူရှာတယ်လှုပ်လှုပ်တယ်ကိုလုံးလုံးဘယ်သူကလုံနေတယ်အဲ့ဒီမှာအသက်ရှိလားလို့သင်တာကြည့်အသက်မရှိဘူးတတော်လည်းမရှိဘူးနော်လေးစိတ်တဲ့ဝင်လိုက်တဲ့အခါကျတော့မနကကြီးကကိုနာတာရောက်တိုင်းဖွင့်သွားတယ်ဘယ်သူဖွင့်ပေးတာလဲဖွင့်ပေးတယ်လို့မရှိဘူးမလားအတော်ပဲနေပွင့်သွားတာလေအဲ့တော့မိဒီရလည်းကိုယ်ဝင်သွားတဲ့အချိန်မှာလင်းပါတယ်ဘယ်သူကလင်းခိုင်းတာမရှိဘူးစေသာဆိုတဲ့ကရိယာတစ်ခုတတ်တာလိုက်တာပဲလူမသိပဲနဲ့တကားဖွင့်ပေးတယ်တုတ်တူပဲနှုတ်ဆက်တာလေးနဲ့ရှိတယ်တကားတော့ငါအမေရိကန်သွားတော့ဆိုင်နာတစ်ခုရောက်တဲ့အခါအဲဒီဆိုင်နာရည်နေတယ်လူယုံကြည်ရှိတယ်အဲ့ပဲတကယ်လူအစ်စ်တို့တင်ဝင်သွားတဲ့ကသူကနှုတ်ဆက်တယ်မနေ့ပိုင်းဆိုရင် good morning နှုတ်ဆက်တာပွက်ကန်လို့ပြောတယ်သူဆက်တယ်ဝင်ဒါပေမဲ့သူအရာဆဲယုံကြည်အဲ့တော့လူတို့တင်နေရတဲ့အရာတို့တူပဲမြတ်စွာဘုရားကယုတ်တဲ့နှစ်ခုပေါင်းဆက်ပြီးလှူရှာနေတာကိုကြည့်ပြီးတော့လူလိုထင်နေတာအီလူရှင်ဖြစ်နေတာအဲ့ဒီအီလူရှင်ကိုပြောင်းအောင်လုပ်တာဟုတ်ပဒနာတရားလို့ခေါ်တယ်နော်အဲ့ဒါပြောင်းအောင်ဘယ်လိုလုပ်ရမလဲအရာဝတ္ထုတစ်ခုဟာတစ်ခုတည်းကြည့်မဲ့ဆိုလို့ရှိရင်တော့အမြင်မဲ့မြင်ပါပဲအပြင်မဲ့သိပါပဲခွဲခြားစိတ်ပြကြည့်လိုက်တဲ့အခါကျတော့တစ်ခုတည်းမဟုတ်ဘူးဆိုတာသိသွားတယ်တော်ပါ့မျက်နာလေးတစ်ခုပဲကြည့်လိုက်နော်လူကြီးကပြောကြတယ်ဥယျာဉ်နဲ့ရှောက်ကြည့်တဲ့အခါမမင်းလာလာလေးမြင်နေစွာတော့အပွင့်လာလာလေးမြင်နေအဲ့ဒီမှာကြည့်လိုက်မြင်နေဆိုတဲ့နေရာမှာသူ့ရဲ့မျက်စိမမွင်နေရဲ့အစင်အဲ့ဒီနှခုပေါက်လိုက်တဲ့အခါမြင့်သီးစိတ်တွေပေါ်လာတယ်အနည်းဆုံးပြောရင်သုံးခုအဲ့သုံးခုပေါက်လို့မြင့်တယ်လို့ဆိုဖြစ်လာတယ်မျက်စိမရှိတဲ့သူကမမြင်အောင်မျက်စိမကောင်းရင်လည်းမမြင်အောင်မြင်စရာအယုံမရှိရင်လည်းမမြင်ဘူးအဲ့ဒါနှခုမပေါက်မရင်လည်းမြင့်သီးစိတ်မဖြစ်ဘူးသုံးခုပေါက်မှမြင့်တယ်ဆိုတာဖြစ်တာအဲ့တော့ဒီသုံးခုကသဘာဝတရားတွေကြီးပဲသူတို့သုံးခုတွေကပဲဟာကိုငါလို့ပြောမလဲဆိုပြောစရာဖြစ်တော့တော့ဆိုပါစို့လက်နဲ့စိပြတ်တော်ရင်ကိုပုတ်လိုက်တယ်စိပြတ်တော်ရင်ကိုလက်နဲ့ပုတ်လိုက်တယ်စိတ်တန်ကြီးထွက်လာတယ်အဲ့ဒီတန်ကိုလိုက်ရှာကြည့်ပါလားတဲ့တယ်ပါ install လုပ်တာရှိလားမရှိဘူးလေလ
တတပေါ်လိုက်လို့အကြောင်းနဲ့အကျိုးပေါက်ဆက်သွားလို့ဖြစ်လာအဲ့တိုင်းပဲမျက်စိနဲ့ဆရာယုံပေါက်ဆက်လိုက်တဲ့အခါမှာမြင့်သည့်စိတ်စွာပေါ်လာဒီတဲမှာ install လုပ်တာမရှိဘူးနော်ရှာကြည့်လိုက်ရှာတော့ဘာတွေ့စီတဲ့ကတောင်းလိုက်ဒီတိုင်းလိုက်ရှာကြည့်ဘယ်တော့မှမတွေ့ဘူးတွေ့အောင်ရှာတဲ့နေရာတော့လက်နဲ့ပုတ်လိုက်ပေါ့ပုတ်လိုက်ရင်တတ်ထွက်လာမှာဒါဖြင့်ဒီအသာပဲနာအောင်နေတယ်လေလို့လိုက်ရှာကြည့်ဖြတ်ပြီးတော့ကြည့်တစ်ခုစီအသေးစိတ်ချက်ကြည့်ပျောက်သွားမှာပဲရှိရှာမတွေ့ဘူးအဲ့ဒါလို့ပဲလူပေါ်မှာရှုပ်နေတဲ့နှစ်ခုပေါက်ဆက်နေလို့လှူရှားတဲ့စကားပြောတယ်ငိုတယ်ကြည့်တယ်အမျိုးဆုံး action တွေလုပ်တယ်အဲ့ဒီသဘောကိုနားလဲအောင်ဝိပဿနာတရားတော်ရအဲ့ဒါမသိပဲနဲ့ဖြစ်တာပြတ်တာပဲကြည့်တယ်ဆိုလို့ရှိရင်တော့ဝိပဿနာအောင်မှာမဟုတ်ဘူးနော်ဆိုလို့တဲ့အိဗယ်ကတတဝဆိုတာမရှိဘူးသဘာဝတရားတသက်သာဖြစ်တယ်ဒါကြောင့်မို့စပိတ်ကြံမှာဆိုတာလေကမ္မတကာရကောနတ္တိအလုံးတစ်ခုကိုပြောင်းလုပ်တဲ့သူစားလည်းမရှိဘူးတဲ့ဝိပါကသသဝိရကောခံစားတဲ့နာလေတဲ့ဆိုတဲ့လူလည်းမရှိဘူးတဲ့တကယ်အရောသဘာဝတရားတွေပေါက်ဆက်ပြီးတော့ဖြစ်သွားခြင်းများသာဖြစ်တယ်အဲ့ဒါလည်းပဲတူပဲဖြစ်တယ်နော်အဲ့ဒါနားလဲအောင်တော့ပေါက်သွားလို့ရှိရပါဖြစ်လေတွေ့တာမှုတွေဖယ်လို့ရတာငါဆိုတဲ့အတွေ့သူဆိုတဲ့အတွေ့နှစ်ခုရှိ discrimination တွေပေါ်လာပေါ်လာတဲ့တရားတဲ့လူတွေချစ်ချစ်မုန်ညင်လာတယ်နော်ငါသူခွဲလိုက်တာနဲ့ချစ်ချစ်မုန်ညင်နေဖြစ်တယ်ချစ်ချင်မောင်ညင်ဖြစ်လာပြီဆိုတဲ့ကိရိတာတွေဝင်ပါပြီကိရိတာတွေကိုကြောင်ပြုတ်ပြီးတော့ကံတွေလုံးတယ်ကံတွေလုံးရင်ယုံထွက်ပေါ်ရမရှိတော့လို့ဆိုလို့ရတော့ဒါကသဘောပေါက်အောင်လို့ယသဗျာရဲ့အတ္တဟိအတ္တနောတတော်ကိုကိုအကိုစရာအဲ့ဒီအစံပို့ပြီးတော့မှန်တယ်နော်ကိုကိုအကိုရမစကိုနာလေအောင်ကိုကိုတော့သူများတော့ပြောပြပါဘလို့ပြောပြောကိုကိုရတာလည်းပါရမှာတော့နော်ပြောတာပြောရဲ့ရှိမယ်ကိုကိုရိုင်းနားလည်းအောင်ကိုရိုင်းလို့အမေဆိုအဲ့ဒီအစင်မှာတကယ်ကိုအတ္တရတနောနာတော်ပဲနော်အတ္တရတနောနာတော်မိမိဒီသားလည်းမိမိရဲ့ကိုယ်ဝယ်ရဖြစ်တယ်ဆိုအဲ့တော့ပုရဘသာရဲ့အစင်ကူကိုနားလည်းဖို့နာလေလို့ရှိဘဝတတ်တဲ့အပါနော်ကိုကိုအကိုပြီးတော့ဘဝတတ်နေရတယ်မှာချက်တော့နေလို့ရရတယ်အိုကျင်တာသိကျင်ကလွတ်ချင်တယ်ဆိုလို့ရှိခုပြောတဲ့တိုင်ဝိပဿနာတရားထုတ်လို့ရှိရင်တော့လောကလွတ်သွားနိုင်တယ်ဟုတ်အဲ့ဒါကြောင့်ဘုဗုဒ္ဓတရားတော့ဟာတဘာဝအစစ်မှန်ကိုဟောတာဖြစ်တဲ့အတွက်ကြောင့်ဒီနိလမတဝတခြားနိလမရှိဘူး။ဒါကြောင့်မို့မြတ်စွာဘုရားကဧကယတ္တောအယံဘိက္ခုမကော။တန်မြောကလူဘဝတတခုတိသောလမ်းမဲ့တိလမ်းမဲ့သွားအောင်ပါဖြစ်တဲ့သူဒီလိုဟောတာဖြစ်တယ်။အဲ့တော့လေဘနှခုအားလျော့စွာမိမိနဲ့ကိုနှစ်တရားလေဘကိုရွှေ့ပြီးတော့တရားတစ်ပါးနားလည်အောင်ကျိုးစားအတူနိုင်ကြပါစေ ဒီသက်ချာရဲ့အလုံးလိုက်ဆုံးဤဒံမေပုတ်နိဗ္ဗာန်တတပစ္စယောပစ္စယောဟောတုအရှင်ဘေယဘေယရပိတောတုတိယဘေယဗုဒ္ဓဤအစုံမနဲ့ညီသန္တရာဝုစီယမလုကိနဝသောကြောင့်ကုသကမ္မကိုပြု
တို့သောအဖြစ်သိက္ခာပရပူဇာကန္ထချင်းအတုတော်မင်္ဂလာကိုပြုလုပ်ပါကုန်၏ဆန်ဆက်ကချင်းဆန်လူတော်ကိုလူတမ်းမကုန်၏တို့လူတော်မင်္ဂလာခန္ဓာ၌သံဃာတော်ရှင်မြတ်တို့၏မြတ်မောင်နိုင်တရဏဂုံသီလာကိုစောင့်တည်ကြပြည့်တင်တရားဓမ္မကိုနာယူကြပါကုန်၏သံဃာတော်ရှင်မြတ်တို့အားသင်္ကန်းစာရှိသောတတဘဝုတ္ထအစုစုရိုးကိုလူဓမ္မကုန်၏ဝတ္ထုငွေတို့မှာပြင်ပေါ်လာသောပစ္စည်းလေးပါကိုလူဓမ္မကုန်၏ဓမ္မပူဇာတရားတော်ကိုပူဇော်သောအဖြစ်ဝတ္ထုငွေတို့မှာပြင်ပေါ်လာသောပစ္စည်းလေးပါကိုလူဓမ္မကုန်၏ဣနေယခုအတုပြုလို့ရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှုဤဘုရားကောကိုအမိအဘအဖို့အဘစေမျိုးညတိတော်ဟာကုသိုလ်အများဝေငါပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့ဟာကုသိုလ်အများဝေငါပါကုန်၏31ပုံတဏိကုံသောလုံးစုံများစွာတတဝတ်သည်ကုသိုလ်အများကိုစီရကြကိုနေဖြည်းဖြည်းကိုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းကုသိုလ်အများယူတော်မူကြပါကုန်လောသာဓုသာကြောက်ရောက်ချီးမြှောက်တော်မူပါသောကျေးဇူးတော်ရှင်ဗမာခွချုပ်ဆရာတော်ဘုရားကြီးနှင့်တကွတန်ဃာတော်အရှင်သူမြတ်များသီလရှင်ဆရာကြီးဆရာလေးများဧပရိသတ်ပေါင်းသူတော်ကောင်းတို့ခမညာယနေ့နန္ဒခင်ဆင်းရင်ကျင်းပပြုလုပ်အပ်သည့်အခမ်းအနားကိုဗုဒ္ဓသာသနံစိတံဒိဋ္ဌတုသုံးညင်ရွတ်ဆိုပြီးအောင်မြင်စွာပြီးမြောက်ကြမှာဖြစ်ပါれဘုရားဗုဒ္ဓသာသနံစီရန်တိတ်တုဗုဒ္ဓသာသနံစီရန်တိတ်တုဗုဒ္ဓသာသနံစီရန်တိတ်တုသာဓုသာဓုသာဓု